ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ဘော်တွင်28ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောမာဂန္ဒီပုံနာကြီးအားအရိယာမြေလုံးတက်ပေးပုံအမှတ်1တရားတော်မဂ္ဂနိဗ္ဗာန်ကြီးကိုဘုရားသခင်ကိုရမေကြီးကအရိယာမျက်လုံးတက်ပေးပါဗျာတဲ့တပည့်တော်မကြမ်းပါတဲ့ခန္ဓာကိုယ်ကြီးကြမ်းပါတယ်လို့ထင်နေတာအနာရှိတဲ့ခန္ဓာကိုယ်ကြီးကိုအနာမရှိဘူးလို့ထင်နေတာတပည့်တော်ထင်မြင်ကဖြင့်လွဲနေတယ်လို့ရှင်ဘုရားကပြောတော့အရိယာမျက်လုံးတက်ပေးမှမျက်မျက်လုံးဟာမှန်ရောက်မှနေမလို့ရှင်ဖြင့်မျက်စိနှစ်ကွင်းလည်းမရတဲ့ဝန်းထဲကပုဂ္ဂိုလ်ကိုတယောက်သောပုဂ္ဂိုလ်ကခြိတုတ်ထားတဲ့ဝိကြီးဝိပိကာရမဲလာသောသောသူမွေမဲဝိကြီးကိုဆင်းပြီးဒီကာလပေးလိုက်တဲ့အခါမှာဘုလူကလိန်လေးလွတ်လိုက်တဲ့အခါမှာမင်းဝန်နဲ့မင်းတယ်လိုက်တယ်မင်းဒီကာလရှင်ငါရှင်ငါပြောတဲ့အတိုင်းအမှန်တန်နေရာကြရတယ်ကွာလို့ပြောလိုက်တော့မျက်စိမမြင်တဲ့လူကခြိတုတ်တဲ့ဝိကြီးဝိသူမွေမဲကြီးဝိပိဒီကာလကျုပ်ဝင်နဲ့ကျုပ်မလိုက်ဘူးလားကျုပ်ဝင်နဲ့ကျုပ်မပြေပြေဘူးလားလို့လဲပြီးဒီကလာပြောတော့တကယ်ကြော်ရဦးလားဘုရားကယုံနိုင်ပါ့မလားဘာကြောင့်မယုံနိုင်ကြုံလို့မေးဖို့မလိုဘူးလားမျက်စိမမြင်လို့သူများပြောတိုင်းပြီးနေမျက်စိမမြင်လို့သူများပြောတိုင်းပြီးနေရတာဆိုတော့ရေးပြီမျက်စိမြင်ဖို့ရရေးရတာဖြင့်မကြည့်လားကတနေ့တနေ့ကြာလာတော့အဲ့ဒီမျက်စိမမြင်တဲ့လူကိုခုနကလိန်လေးလက်တဲ့လူနဲ့မျက်စိမမြင်တဲ့လူအဝတ်စားတွေနဲ့ရှောက်လဲပြီးဒီကာလသူများတော့ဖြင့်ရေရဖြစ်နေတာပဲသူ့မှာတော့ဖြင့်တင့်နေတယ်ပဲထင်းနေတယ်ဆိုတာလေဘုရားပေးတဲ့ဥပမာနော်ထို့တူပဲတဲ့ခွင့်ကြီးတရားဓမ္မတွေမှာလဲကိုယ်ဟန်နဲ့ကိုယ်တော့ခန္ဓာကိုယ်ကြီးကျမ်းပါတဲ့အနာကင်းတဲ့ယောဂကင်းတဲ့ကြောင့်ကင်းတဲ့ဆိုပြီးကြလာဖြစ်နေကြတာပဲငကိုယ်တော်ကခြေသုတ်တဲ့ဘောဘောပြီးကြလာထားသလိုမျက်လုံးကမမြင်တော့ကိုယ်ခန္ဓာကိုယ်ကြီးကျမ်းပါတဲ့ချမ်းသာတဲ့အမျိုးမျိုးပဲမွန့်တင်ပြီးကြလာနေကြတာပဲဘယ်မျက်လုံးမရခင်ဖြစ်နေတာတုံးဆိုတော့အရိယာမျက်လုံးဆိုတဲ့မျက်စိအလင်းမရခင်ဖြစ်နေကြတယ်။မှန်ပါဗျာ။အရိယာမျက်လုံးအလင်းရတဲ့အခါကျတော့ဂိုင်းနဲ့ငါဥမာပြောပါမကွာခရကမာဂဏိဘုံနာကြီးနတ်တော်အဲ့ဒီမျက်စိမမြင်တဲ့လူကိုအဝကြီးဝပိစုဝနဲ့သူလိုက်တယ်ထင်းနေတဲ့ပုဂ္ဂိုလ်ကိုသူ့မေယူကမြတ်သူဆွေမင်းညာကမြတ်ကမျက်စင်ခမျက်စင်ကြီးတဲ့နဲ့ဒိန်ဒလာရီဆွဲအမျိုးမျိုးသောရှင်မျိုးမျိုးနဲ့ကုသလိုက်တဲ့အခါအလင်းရသွားတဲ့အခါကြလို့ရှင်သူ့ကိုသူကြည့်ပြီးတကားလားဒကာဦးလာဘူးတို့ဒကာကျွဲတဲ့စိတ်မပြတ်ပြီပြတ်တဲ့ပြန်မာတဲ့ဩငါလိန်ကြီးပြီးသွားခြင်းခံရလေခြင်းဆိုပြီးဟိုလူပုဂ္ဂိုလ်ပေါ်မှာအလွန်မဲ့တော်သံဖြစ်ပြီထို့တူပဲတဲ့ဘုန်းကြီးဒကာဓမ္မတွေလည်းအရိယာမျိုးလုံးရလာတော့ကိုနေခဲ့မှားတာတွေထိုင်ခဲ့မှားတာတွေကိုယ်အမြင်မှားတာတွေကအကုန်ပဲစိတ်ပြက်လာတယ်။အဲ့ဒီစိတ်ပြက်လာတာဘာပါလဲမလဲလို့မေးတော့နိဗ္ဗိဏဉာဏ်တက်တာလို့မှတ်ပါ။စိတ်ပြက်လာတာဘာပါလဲ။ညင်းွေပြီးယွံမောင်းလာ။အဲ့ဒီညင်းွေယွံမောင်းပြီးဒီကလာလာမဒီဝတ်တွေဝတ်ချင်သေးရဲ့။ဝတ်ချင်ပါဘူး။အဲဒီခန္ဓာကြီးအနာရှိတဲ့ခန္ဓာကြီးယောဂရှိတဲ့ခန္ဓာကြီးအိုင်းမားနဲ့တူးတဲ့ခန္ဓာကြီးညောင်တင်းနေမျက်စုနေတဲ့ခန္ဓာကြီးဒါကြီးကိုဆက်ဆုပ်ယုံမုံပြီးလာပါလိမ့်မှာကွာလို့ဘုရားကဟောလိုက်ဒီကဲတော့ဘုရားကဟောလိုက်တဲ့အခါကျတော့ရှင်ဘုရားဒါဖြင့်တပည့်တော်မှာဖြင့်မျက်စိနှကွန်းလည်းမရခြေသုတ်တဲ့ဘောဘောသုံးမွေးနဲ့ကြည့်ဖို့ပြီးကိုယ့်ကိုယ်ကိုလှတဲ့ခြင်းနေတာမျက်လုံးတက်ပေးပါအောင်ဘုရားကုပေးပါအောင်လို့အဲ့ဒီမှာတောင်းပါတောင်းပါတဲ့အခါကျတော့လေဘုရားခင်ကိုရမေကြီးကလည်းပြုံးနေမပေးနိုင်တဲ့ပုဂ္ဂိုလ်ဖြစ်ပြီးဒီကာလနေတော့မင်းကွာတဲ့ဒီမျက်လုံးရခြင်းလို့အမှန်မျက်လုံးနဲ့မင်းခန္ဓာကိုယ်ကြီးကိုအန္တရာယ်မကင်တာဘေးမရှင်းတာသိခြင်းလို့ရှိရင်ဖြင့်သူတော်ကောင်းသိကပ်ပါဦး
ပေးနိုင်ရလားပြုံးမနေပေးနိုင်ပါဘူးဘယ်လိုများမှာပါလိမ့်ပါဘူးသူတော်ကောင်းစိတ်ကပ်ပါအောင်တဲ့ဒကာဓမ္မတို့ပါပါပါရိယမျက်လုံးရခြင်းပါလို့ပါသူတော်ကောင်းစိတ်ကပ်ရမယ်စိတ်ကပ်ပြီကလားသူပြောတဲ့တရားနားရအောင်မတယ်ဗျာဒါကြောင့်သူတော်စိတ်ကပ်မြတ်တရားနာလို့ဘုန်းကြီးများကဒီမဂ္ဂနိဗ္ဗာန်ကြီးဖျားဟောတာတွေဝလင်္ကာစီထားတယ်လို့မှတ်တာပေါ့သတ္တရားနာယုံနဲ့ပြီးရမှာလားဆိုတော့မေ့ပါနဲ့ဆိုပြီးဒီကရာသင်ရှားတယ်သဘောပါကြဒါဖြင့်နေရာလေးဟာဒကာဓမ္မတို့သိတဲ့အတိုင်းကိုယ်မျိုးလုံးကဖြင့်အလွဲနဲ့ချော်ကြည့်ပဲဆိုတာသိနေကြတယ်ပြီးပါပါရီယာမျိုးလုံးတတ်မယ်ဆိုတော့လေပြုံးနဲ့တတ်လို့မရတော့သူတော်ကောင်းစိတ်ကပ်ပါအောင်กว่าတရားနာပါအောင်กว่าဒကာဓမ္မတို့ရိပ်မိလေရောအောင်ကျင့်ပါအောင်กว่าလောကုတ္တရာနိဗ္ဗာန်ရနိုင်တဲ့အကျင့်ကျင့်ပါအောင်กว่าအဲဒီလိုကျင့်မှမျက်စိနှကွင်းအလင်းရတော်မယ်ဆိုတော့ဒကာကျွေသေးချာဟောသဘောပါကြအဲကိုယ်ရင်ကိုယ်ရာနဲ့ကိုယ်အနေလေးနဲ့နေကြမယ်ဆိုလို့ရှိရင်ဒီလမ်းနဲ့ဒီစကားဟာဖြင့်ဝေးပါသေးတယ်ဆိုတော့ပေါ်ကြပေါ်ပါဘုရားအဲဒါကြောင့်ခွင့်ရဒကာဓမ္မတွေမပြင်းကြနဲ့မေ့ကြနဲ့ဒီချိန်လေးကိုလာကြနာကြသူတော်ကောင်းမှမရှိကြလို့ရှင်တရားမှမနာလို့ရှင်လျော်စွာကျင့်တယ်ကျင့်တယ်ကျင့်ဖို့ခဲရင်လာကြီးလျော်စွာမှမကျင့်မိသေးလို့ရှင်လည်းအမြင်မှန်ရဘူးရဘယ်နဲ့တော့ဗျာအမတန်ဝေးမသွားပါဘူးအေးဒါကြောင့်ဘုရားဓမ္မတို့သူတော်ရှိကမြတ်တရားများလျော်စွာကျင့်မဲ့ဖို့ဖွင့်ရလင်ဧကန်သာဆိုတာမာဂဏိပုံနာကြီးဟောသဘောကျကြရှင်းစွာဘာလို့ဝါမလဲသူတော်ကောင်းသိကြရပြီးတော့ဘာလုပ်ရမလဲညတရားကိုနာရပြီးတော့ဘာလုပ်ရမလဲလျော်စွာကျင့်မှပဲမဲ့ညာခွင့်ရလင်ဧကန်တာမဲ့မျက်လုံးရလာမယ်အမြင်မှမျက်လုံးရလာမယ်အဲ့ဒီလိုဟောလိုက်ပါတယ်ကဲဒကာတော်မတို့မျက်လုံးကပြုံးနဲ့တက်လို့ရတာဟုတ်ပါရဲ့ဟုတ်ပါပါဘုရားသန္တရာကရေကဘုန်းကြီးဒကာတော်မတွေဘယ်ခါမှဆိုဒီခန္ဓာကြီးရရင်ဝန်တန်နေကြတာဒီနာကြီးရရင်ဝန်တာနေကြတယ်ဝန်တာပါဘုရားဒီတိုင်းမနေဘူးလားအဲဒီယောဂကြီးရရင်ဟောဝန်တာပါဘုရားယောဂရုံကြီးရလည်းဝန်တာနေကြတာဆိုတော့မျက်စိမမြင်ခဲ့ဘူးဆိုတာမသေးကြဘူးလားဝန်တာပါဘုရားအေးဒါကြောင့်ယခုဆရာဘုန်းကြီးကနေတိုင်းလိုလိုပဲမျက်စိနှကွင်းလင်းရအောင်လို့ဘုန်းကြီးတို့တရားဓမ္မတွေအာတရားနာပါဟသူတော်ကောင်းနာရှိကပါတရားနာပါဟပြီးတော့မှမျက်စိနှကွင်းအလင်းရတဲ့ဥပဒနာဉာဏ်ပေးဥပဒနာဉာဏ်ပေးတဲ့ခါကျတော့မှဖြစ်ပျက်ကလေးတွေအိဋ္ဌာလေးတွေခန္ဓာကိုယ်ထဲမှာအိဋ္ဌာသာရှိတယ်ဆိုတာမြင်ပြီးလာတော့မှဩအိဋ္ဌာခန္ဓာကိုယ်ကြီးပါလားဆိုတော့ပထမလောကီမျက်လုံးနဲ့မြင်ပြီးနောက်လောကုတ္တရာမျက်လုံးနဲ့ဒုက္ခသစ္စာအစစ်ကြီးမှန်သိသွားတော့တော်ဘောဓမ္မောနောက်ဖြင့်ဒုက္ခခန္ဓာကြီးနဲ့မနေလိုတော့ဘူးဆိုတာတကယ်ကျွယ်ဥစ္စာဘူးလို့လာကြလိုက်အဲ့ဒီကဲတော့လာတဲ့ခါကျတော့ကိုယ်အမြင်မှန်ရလို့ငကိုကနေခဲ့တာဒီရှက်ကြောက်ရှက်ကြောက်ပြီးဒီကရအင်းတသံတရားလုံးဖြင့်မျက်စိနှကွင်းလည်းမရခဲ့တာဖြင့်တဲရှက်เสียကြောက်เสียကောင်းပါလားဆိုတာကိုယ့်ဟာကိုပေါ်လာတယ်ဒါကြောင့်ဒီတရားကိုအလုံးလုံးမှပေါ်မယ်လို့ဘုန်းကြီးတို့ဓမ္မတွေမှတ်လိုက်သမ်းပါဘယ်လိုမှပေါ်ပါလုံးလုံးမပေါ်မှာလုံးမလုံးလို့ရှင်ပေါ်ကိုမပေါ်နိုင်ဘူးဆူတောင်းနေတော့မပေါ်ဘူးဆိုတာပေါ်လာရပါဘုရားအေးဒါကြောင့်ဘုန်းကြီးတရားဓမ္မတွေကြိုးစားကြပါဆိုတာပြောရနော်ဒါနဲ့မာဂဏိပုဏ္ဏကြီးအရှင်ဗျာတဲ့တပည့်တော်သာသနာပေါင်းဝင်ပြရစီသူတံခါးရရဘုရားတံခါးရရသာသနာပေါင်းဝင်ရမယ်သာသနာပေါင်းဝင်ရမယ်ဆိုတော့မင်းကဒိဋ္ဌိဘက်ကလာတာလေးလာတော့မင်းဒီကားလို့ရှင်တာမင်းဖြစ်နေနေရလေဦးမယ်။အိုးလေးတင်နေရပါစီကိစ္စမရှိပါဘူး။ဒီမျက်လုံးကရပါစီဆိုပြီးဒီကားလာသူမျက်လုံးရအောင်တောင်းပါ။တောင်းပါတော့ဘုရားခင်ကိုရမေကြီးကရမ်းခံပြီးပေးလိုက်တော့ဒီမျက်လုံးရတော့ပေါ့။ဒီမျက်လုံးရတော့ရမ်းတာဖြစ်သွားချာ။ငါကပွားစည်းခြင်းလို့ရှိတဲ့ပုဂ္ဂိုလ်ဟာဒကာဓမ္မတို့တရားစက်နဲ့နာတော့သိတယ်နော်ဩပွားစီခြင်းအနာပွားစီခြင်းပါလားယောဂပွားစီခြင်းပါလားဆိုတော့ပေါ်မလားပေါ်ပါပါဘုရားအေးဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေ၌ကိုယ်ခန္ဓာကိုယ်ကြီးကဘာမှမဟုတ်ပါဘူးတန်တဘောလာပြန်လဲရှိရင်လေဒီနာခန္ဓာကြီးရပြန်ပါ
ဒီယောဂါရမီထမ်းပြီးလဲရပြန်တယ်မလဲရဘူးအဲ့ဒါကြောင့်တဲ့အရိယာမျိုးလုံးတက်ပြီးကြည့်တော့မှယောဂါရုံကြီးထမ်းအနာရုံကြီးထမ်းပြီးဒီကာလသံဃာမှာရှေ့ကွယ်ကျုံနဲ့လဲရတာမျက်စိမမြင်မှုကြောင့်ဖြစ်ရလေခြင်းဘယ်လိုကြောင့်ဖြစ်ရမျက်စိမမြင်မှုကြောင့်ဖြစ်ရလေခြင်းဆိုတာပေါ်လာကြတိုင်းဒါဖြင့်ယနေ့တော့ဖြင့်ဒဂရမတို့မျက်လုံးတက်ပြီးတော့မယ်ဆိုတော့ဥစ္စာသေချာမှတ်ပြီးတော့မျက်လုံးတက်ပြီးမယ်မျက်လုံးတက်ပြီးမယ်အနန္ရေးကြီးတဲ့မျက်လုံးတသံလျာလုံးကွယ်လာတာကိုယနေ့ခြေကောင်းဝါကောင်းနဲ့ကုပြီးပေးလိုက်ရလို့ရှိရင်ဖြင့်ဒဂရမတို့ဝတ်ထားတဲ့ခန္ဓာကြီးရထားတဲ့ခန္ဓာကြီးအနာခန္ဓာကြီးယောဂခန္ဓာကြီးမြောင်ဆူးနေတဲ့ခန္ဓာကြီးအမြဲပြနှိမ့်ချနေတဲ့ခန္ဓာကြီးကိုမျက်လုံးကောင်းကပေးလိုက်တော့မြင်လာမှာပေါ့ဗျာမြင်လာရင်လိုခြင်းပါမလားမလိုခြင်းပါဘူးမလိုခြင်းဒီနာခန္ဓာကြီးပျက်စီးသွားပြီးပျောက်ပြက်သွားပြီးဒီကာလနိဗ္ဗာန်ကြီးဟာဒီအနာပျောက်တဲ့နေရာမှာပေါ်လာမှာပါဘုရားအနာပျောက်တဲ့နေရာမှာနိဗ္ဗာန်ပေါ်လာလိမ့်မယ်ဆိုတာသိကြကြသိကြပါဘူးခိုင်းဒါဖြင့်အလုစခန်းပြမယ်လို့ဆိုတာသိချာမှတ်ကြပြီတော့ဒဂရမရိခန္ဓာကိုယ်ထဲမှာမျက်လုံးဟာတင်္ဒရာမကွယ်လို့ရှိရင်မျက်လုံးထဲမှာတငယ်ရင်အချီလေးဆိုတာမရှိဘူးလားရှိပါဘူးတငယ်ရင်အချီလေးလို့ဒါမှတ်ထားစမ်းပါဒီဘက်ချက်အဲ့ဒီတငယ်ရင်အချီလေးဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့ဒဂရမတို့ဒါကတငယ်ရင်အချီလေးနဲ့ဒီကမြင်စရာသာသမီမင်းမြေအရှင်ဖြူနီကြောင်းကြားဆိုတဲ့အရှင်နေနဲ့တဲ့ပေးစမ်းတဲ့ပေးတဲ့ခါကြလို့ရှင်ဖြင့်တဲ့သူတို့နှစ်ခုတဲ့လိုက်တဲ့ခါကြလို့ရှင်ဖြင့်ဒီကမြင်စိတ်ပေါ်ပါဘုရားမြင်စိတ်ကလေးပေါ်ပါဘုရားအင်းဒါမျက်လုံးရုပ်ကဲအရှင်းရုပ်ကဲရုပ်နှစ်ခုဒီကိတဲ့ခါကြတာနန်းနန်းဆိုတဲ့မြင်စိတ်ကလေးစက္ခုဝိညာဏံဆိုတဲ့မြင်စိတ်ကလေးပေါ်ဘူးလားပါဘုရားမြင်တယ်ဆိုလို့ရှင်ဖြင့်တခါတော့ဖတ်တာလဲပါလာတယ်လို့ဖန့်လိုက်တာပေါ့ပါဘုရားအတ္တပြည့်စရာဝေဒနာဒါကကောင်းတယ်မကောင်းဘူးလို့တခါတော့ဝေဘာနော်လားမှန်ပါဗျာဒါဖြင့်ကောင်းတယ်မကောင်းဘူးဆိုတော့ဝေဘာနာကသရုပ်ကအချက်မှာလာပေါ်လာတယ်ဆိုတော့သိကြကြမှန်ပါဗျာဒါဖြင့်မျက်လုံးအစင်ပေါင်းမိတဲ့အခါကျတော့မြင်စိတ်ပေါ်သည်မြင်စိတ်ပေါ်တော့ကောင်းမကောင်းရွေးလာတာကဝေဒနာလို့မှတ်ပါမှန်ပါကောင်းမကောင်းရွေးလာတာကဝေဒနာပါဗျာဒါဖြင့်ဒီဘက်ကဘာပါလဲမြင်ရုပ်ဒါကမြင်စရာအာယုံဒါကမြင်တဲ့စိတ်မြင်တဲ့စိတ်ပြီးတော့ဘာပါလဲအေးကောင်းမကောင်းရေးတဲ့ဝေဒနာပေါ်တယ်ဆိုတော့ဒကာရမတို့သိကြတယ်ဩတော့မြင်ရုပ်ကလည်းမိမိခန္ဓာထဲရှိတာပဲမြင်စရာလည်းကိုယ်အသားကိုကြည့်ရင်ကိုယ်အစင်းလေးကိုကြည့်လဲဒီအစင်းရောမြင်စရာပဲဒါကြတဲ့မြင်ရုံနဲ့မြင်စရာနဲ့တွေ့ပြီဆိုမှဖြင့်မြင်တယ်ဆိုတဲ့စိတ်ကလေးပေါ်လာဘူးအဲလူသေးကြတာတရားဓမ္မတော့ဟောဒီမြင်ရုပ်ကလည်းမရှိဘူးမြင်ရုံမရှိတော့မြင်စရာတွေရှိနေ냐ဆိုတော့မြင်စိတ်ပေါ်ရဲ့မြင်စိတ်မှန်ပေါ်တော့ဒါကောင်းတယ်ဒါဆိုးတယ်ဆိုတဲ့ဝေဒနာရောမပေါ်ဘူးဆိုတာသိကြကြအဲ့ဒီကြတော့ဘုရားသခင်ကိုရမကြီးကသကုံစွာပရိစ္ဆာယူပိစ္ဆဥပိသရိသကုဝိညာဏတိဏ္ဏတိဏ္ဏိဖတ်တော်ဖတ်တပစ္စယဝေဒနာဟောဒီလာရတာသူပါဠိရှင်းညသကုံစွာပရိစ္ဆာယူပိစ္ဆဥပိသရိသကုဝိညာဏဒီသုံးခုပေါင်းလို့ရှင်ဖတ်တာပေါ်တာပဲတဲ့ဖတ်တပစ္စယကောင်းပြီတဲ့ဒါဖြင့်ဒကာရမတို့ဒကာရမတွေခန္ဓာထဲမှာဒကာမျက်လုံးမှာပေါ်တဲ့ဝေဒနာလည်းရှိတယ်နာရဲပေါ်တဲ့ဝေဒနာကိုယ်ရဲပေါ်တဲ့ဝေဒနာရှိတာဝန်းနဲ့ပေါ်တဲ့ဝေဒနာဘာလို့ဆိုတော့ဝမ်းမြောက်ရင်ဒေါမနသာဝေဒနာဝန်းနေရင်ဒေါမနသာဝေဒနာအလားဆက်ရှိရင်ဥပ္ပခာဝေဒနာဝေဒနာ၃မျိုးပေါ်ဘူးဝေဒနာ၃မျိုးပေါ်တော့ဘုန်းကြီးတို့တရားဓမ္မတွေခန္ဓာဘုရားသခင်ကိုရမကြီးကဝေဒနာခန္ဓာကွာလို့ပြောလိုက်ယုံကြပါဘူး။အင်းဒါကတော့မျက်လုံးနဲ့ပေါ်လာတဲ့ဝေဒနာပဲနော်။ကိုယ်ပေါ်မှာရတာနာတာတွေရော
်အဲဝန်းနဲ့ဝန်းပါလုံးလေးတွေကိုဝေဒနာကြီးပဲဆိုတာရင်းနေကြအင်းဒီဝေဒနာကြီးဓမ္မတို့ဘယ်ကဆက်ပြီးအကြောင်းဆက်လိုက်ပါလိမ့်မလို့မဲတဲ့ခါကြတော့မှရက်ခုကိုလည်းဆွဲအရှင်းကိုလည်းဆွဲနော်မြင်စိတ်ဖတ်တာတွေကိုလည်းဆွဲဝေဒနာပေါ်ပါလိမ့်သဘောကျအဲ့ဒီတော့ဒီဝေဒနာလေးကိုစိတ်တို့ကခန္ဓာကိုယ်ထဲမှာကြည့်ပါဩမြင်တာလည်းဝေဒနာမြင်တာပဲရတာလည်းဝေဒနာပဲသဘောကျလားနာတာရောဝန်တာရောဝန်နေတာရောဩဒါဖြင့်နေရကြပြီဝေဒုက္ခန္ဓာကိုကြည့်ရပါခန္ဓာပါလေဝေဒနာခန္ဓာလို့ဘုန်းကြီးဒကာဓမ္မတွေရှင်းရှင်းလေးမှတ်ထားကြမှာမျက်လုံးနဲ့မြင်တာလေးရတယ်ဝေဒနာပဲသဘောကျနားရကြတာလေးရတယ်အဲဝေဒနာပဲလို့မှတ်လိုက်တာဗောဥပ္ပခဝေဒနာတွေကို၎င်းနဲ့နန္ဒာလဲအေးဥပ္ပခဝေဒနာတရားပေါ်မှာစားလုံးလေးရောသူချင်းပန်းငန်းလေးစားတဲ့စားလုံးလေးရလဲဝေဒနာပဲနော်ကောင်းနေကိုယ်ပေါ်မှာရတာယန္တာနာတာတွေကောလေးလေးလေးညှင်းတယ်လို့ကောင်းတာလေးတွေကိုယ်ပေါ်မှာပေါ်တာကောဝန်းထဲမှာဝန်းတာတာတွေကောဝန်းနေတာတွေကောဘုဘဒုဘာဖြစ်ဖြစ်မတတ်နိုင်ဘူးကမ္မတကပဲလို့ပြောတဲ့သဘောတရားလည်းပါပါလိမ့်အဲ့ဒါဥပ္ပခဝေနာလေးပါနော်ကောင်းပြီဒါဖြင့်ဒကာဓမ္မတွေခန္ဓာမှာဝေနာတွေလက်ပေါ်နေတယ်ဆိုတာသိကြကြဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေခန္ဓာပါခန္ဓာပါလိမ့်ဝေနာခန္ဓာဆိုတာသိကြကြအဲ့ဒီဝေနာလေးတွေထိုင်သလားမြဲသလားကိုယ်စားစရာအားထားစရာရှိသလားဆိုတော့မင်းမဲ့ကြံတော့ဘူးသူ့အကြောင်းနေဆက်လိုက်တခါဦးလာဘူးလို့ဒီကကျွဲတို့ကနော်ဒီမျက်လုံးရုပ်ကိုကလည်းအနိစ္စအစင်းရုပ်ကလည်းသူတို့နှစ်ခုပေါင်းပြီးပေါ်တဲ့ဝိဝိညာဉ်မြင်တဲ့စိတ်ကလေးနဲ့ဖတ်တာကတော့ဩဒီအနိစ္စတွေကြောင့်ဖြစ်တဲ့ဝေဒနာဒါဖြင့်အနိစ္စတွေကြောင့်ဖြစ်တဲ့ဝေဒနာဘယ်ဝေဒနာမဆိုသူ့ကိုအနိစ္စလားအနိစ္စလားမေးရင်မနဲ့ဖြေပါဘူးအနိစ္စနော်ကောင်းပြီဒါသိကြပါပြီခဲရင်ပြောကြပါစို့တဲ့ဓမ္မတို့ဟောတာကစီးနဲ့ဒူတယ်ဒါကမိဇာနဲ့ဒူတယ်ဒါကမင်းနဲ့ဒူတယ်ဒါကအလင်းနဲ့ဒူတယ်မမေ့ကြဒီဘက်ကဘာနဲ့ဒူစီးနဲ့ဒူတယ်မိဘထဲထဲစီးနဲ့ဒူပြီနော်ဒီဘက်ကဘာနဲ့ဒူဒီဘက်ကမိတောင်းနေတာနဲ့တူဒီဘက်ကဘာနဲ့တူအလင်းနဲ့တူတယ်သေချာမပါသေချာမပါဥပဒနာနှီးပိနေတယ်ဆိုတာဒီတရားမြင်ရမှာမျက်စိနှကွင်အလင်းရမှာနော်ဒီနှစ်ခုမြင်ရမှာမျက်စိအလင်းရမှာဒီဝေဒနာတွေပေါ်တိုင်းပေါ်တိုင်းဒီမှာဩအတ္တယောဂဒုံကြီးပါလားဆိုတော့ပေါ်လာဒီဝေဒနာတွေမြင်နိုင်မြင်နိုင်ဟင်းမျက်လုံးပေါ်တာလည်းမျက်လုံးကပေါက်တာနာပေါ်တာလဲအေးလေရပေါ်တာလဲနှာခေါင်းနဲ့ပေါ်တာပေါ့အဲနှာခေါင်းတွေကနေရှိလို့ရှိလို့ကောင်းတာနှာခေါင်းဝေဒနာပေါ်တာကိုယ်ပေါ်မှာရရရံနေဆိုတာကိုယ်ပေါ်မှာဝေဒနာပေါ်တာကိုယ်ပေါ်မှာကောင်းတယ်ဆိုတာရောဝေဒနာပေါ်တာပဲအလုံးစုံပဲမြင်လိုက်ကြည့်လိုက်တဲ့အခါကာမစကားပဲဆိုတဲ့သဘောလေးပေါ်လာတာရောဥပ္ပကဝေဒနာပေါ်တာဆိုတော့ဝေဒနာပေါ်တာပဲပြန်ကြဒါဖြင့်တရားဓမ္မတွေသံဃာပေါ်လေပြီဝေဒနာကြီးပဲဒါဖြင့်ဒီဝေဒနာသိထားတော့မှဇာကစီးနဲ့ဒူရေဇာကမိဇာနဲ့ဒူရေဇာကအလင်းနဲ့ဒူတယ်ဒါကအယောင်နဲ့ဒူတယ်ရှင်းမလားဒါကမိတော့ဗျာဒါကမိတော့အရှင်ဖြစ်တဲ့ဘေးလင်းနေတာမရှိဘူးလားကောင်းပြီဒီလိုဒီဘက်ကဘာနဲ့ဒူပါလိမ့်ဒီဘက်ကဒီဘက်ကဘာနဲ့မိတော်နဲ့တူဒီဘက်ကဘာနဲ့တူပါလဲဟောဒါဖြင့်ဒီလင်းလေးဒကာရမတွေကခိုင်းလိမ့်မလားမြဲလိမ့်မလားလို့တွေးကြည့်တဲ့အခါကျတော့မိစီးကိုကလည်းကုံတက်ခန်းတက်သောကြောင့်အနိစ္စမိကလည်းစီရှိစီမီပြီးဒကာရဖြစ်ရတယ်မိဒီမိစာကလည်းစီနဲ့တွဲမှသာလင်းလက်နိုင်သောကြောင့်စီကလည်းကုံတက်သောကြောင့်မိစာကလည်းကုံတက်သောကြောင့်အနိစ္စမိကလည်းတရားဓမ္မတွေသိတဲ့အတိုင်းနဲ့မိစင်းနဲ့မိစာမိပြီးပြီးတောက်ရသောကြောင့်အနိစ္စမိပြီးတောက်ရသောကြောင့်သူ့လည်းပဲဆိုဘယ်လိုဆိုရအောင်ဒါဖြင့်သူ့ကြောင့်ဖြစ်တဲ့အယောင်လင်းနဲ့တူတဲ့
ဝေဒနာ၃မျိုးပေါ်ကျင်တာပေါ်စားပါတဲ့ဥလဘုဒ္ဓကကြွယ်ရာမှန်ပါပါအနိစ္စကဖြစ်စီတော့ဒီအနိစ္စပဲဖြစ်ရမှာမှန်ပါပါပေါ်ကြပါပါဩဒါကြီးဖြင့်ဘုန်းကြီးတို့ဒကာရမတွေသာနာပေါ်တဲ့ဝေဒနာတွေဒီအယောင်နဲ့တူသောကြောင့်ရှင်အနိစ္စမိစ္ဆာအနိစ္စမိအနိစ္စအနိစ္စကပေါက်ပွားလာတဲ့တရားကိုခိုင်နေမြဲတယ်ကိုးစားရမယ်အားထားရမယ်ဆိုလို့ယူခြင်းလို့သိမ့်ခြင်းလို့ပိုက်ခြင်းလို့ရနိုင်ပါ့မလဲ။ဘယ်နဲ့ကြောင့်မရနိုင်ပါလိမ့်မလို့ဆိုအနိစ္စအမေတွေကမွေးဖွားလာတဲ့တရားမှုအနိစ္စသဘောကျအနိစ္စအမေဖေတွေကမွေးဖွားလာတော့ဘာလို့လဲထွန်းကားလာတော့ဒါဖြင့်ဒကာရမတို့ဟောဒီအနိစ္စကိုကျွတ်တည်းကားလို့ရှင်ဖြင့်ယနေ့တရားမှာဖြင့်အကြောင်းကျိုးနေတဲ့ကွာသိသိပြီးဒီကာလဒကာရမတွေခန္ဓာပြီးဝေဒနာခန္ဓာလို့ဝေဒနာတရားဟောနေနော်ဝေဒနာနုပသနာသတိဉာဏ်ဟောနေတယ်လို့မှတ်လိုက်ရမ်းပါဘုရားအဲ့ဒီကဲလို့ဒီဝေဒနာလေးကဒကာရမတို့ဘာနဲ့တူကြလဲမီးရောင်နဲ့မီးနဲ့လည်းမတူဘူးအယောင်နဲ့တူဒါပြန်မီးကကိုကဒကာရမတွေအနိစ္စဖြစ်လို့ရှိရင်အယောင်ပဲနဲ့ဆိုကြဒီမိဒီကားလို့ဆိုရင်ဒီမိစာမိပြုပင်ညာမိစာကအိဋ္ဌဖြစ်နေတော့မိရောပဲနဲ့ဆိုရင်မိပါပါစီးကောကအိဋ္ဌထဲမှာနေရတဲ့မိစာဒီကားလို့ဆိုလို့ရှိရင်သူ့လည်းပဲနဲ့ဆိုကြမိပါပါဒါဖြင့်အိဋ္ဌ၃ခုကမွေးဖွားလိုက်သောကြောင့်အိဋ္ဌတစ်ခုပေါ်ပေါက်မိပါပါအိဋ္ဌ၃ခုကမွေးဖွားလိုက်သောကြောင့်မိပါပါဒါဖြင့်ဒီဒီကိုယ်လုံးမှာခန္ဓာကိုယ်ထဲမှာဘယ်ဝေဒနာပေါ်ပေါ်အနိစ္စ၃ခုကမွေးဖွားသောကြောင့်အနိစ္စခန္ဓာပဲဖြစ်ရမှန်ပါဘုရားဘယ်လိုမှတ်ကြမလဲမှန်ပါဘုရားအနိစ္စ၃ခုကမွေးဖွားလိုက်တော့ဘယ်ခါရှုရှုအနိစ္စပဲတွေ့ရမှန်ပါဘုရားဒါတန်လျာရှိကြသေးလားမှန်ပါဘုရားညာကြဒကာဓမ္မတွေကြီးဆိုင်မှာဗာဒီနေ့တရားသားကစပြီးဒီကလာနေခဲ့တယ်နော်မှန်ပါဘုရားဒါဖြင့်ရတာလေးမျိုးလုံးနဲ့မြင်တာလေးကြည့်လိုက်မျက်လုံးနဲ့မြင်တဲ့စိတ်ကလေးမြင်တဲ့ဝေဒနာလေးရှိလိုက်တာပေါ့မြင်တဲ့စိတ်ကမြင်တဲ့ဝေဒနာနဲ့တွဲနေတယ်အဲ့ဒီဝေဒနာလေးကလည်းဒကာဓမ္မတို့တိုင်လေးတင်းနှစ်သုံးဆိုပြီးကဏ္ဍလေးဆွဲထားတာပြင်ပြင်များလေးသုံးရကုန်နော်တင်းမြင်တဲ့ဝေဒနာကတစ်မျိုးနှစ်မြင်တဲ့ဝေဒနာဟာဒါပြန်တင်းမြင်တဲ့ဝေဒနာရှိသေးရဲ့လားဒါကသုံးမြင်မြန်တယ်ဆိုတော့နှစ်မြင်တဲ့ဝေဒနာဒါပြန်ဝေဒနာတွေဒကာဓမ္မတို့မမြဲဘူးပေါ့မမြဲဘူးအဲဒီလိုဝေဒနာဘယ်ဝေဒနာမှမမြဲဘူးဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နေတာပဲဆိုသဖြင့်ဒကာဓမ္မတွေခန္ဓာကိုယ်ထဲမှာဝေဒနာမျိုးစုံရှိနေတော့ဘယ်ဝေဒနာပေါ်ပေါ်ဝေဒနာတော့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာလို့ဝေဒနာ၃မျိုးတော့ရှိတာပါပဲရှိပေမဲ့လည်းဥပ္ပခဒုက္ခပေါ်ရင်ဒုက္ခမပေါ်ပါဘူးဒုက္ခပေါ်ရင်ဥပ္ပခာရောဒါပြန်ဝေဒနာတွေဒကာဓမ္မတွေတဏ္ဍာဘယ်နှမျိုးသာအမြဲတမ်းပေါ်ရအောင်ဘုံမျိုးတော့ရှိတာပဲပေါ်တော့ဘယ်တစ်မျိုးတစ်မျိုးတည်းပေါ်ရမလဲရှိတာဘယ်နှမျိုးတော့အင်းပေါ်တော့ဘယ်လိုပါလဲတစ်မျိုးပဲပေါ်ရမယ်ဆိုတော့သိကြတယ်ဒါပြန်မျိုးလုံးမြင်များလို့ရှိရင်မြင်တဲ့ဝေဒနာပေါ်တယ်သဘောကျမြင်တဲ့ဝေဒနာများအမှန်တန်ထူးခြားမြင်တာကမြင်တာကဥပ္ပခဝေဒနာဖြတ်ကနေဆိုလန့်သွားတာကဒေါမနတဝေဒနာမြင်တာကဝေဒနာလန့်သွားတာဟောဝေဒနာနှမျိုးဆက်မြင်တာကလန့်သွားတာကဒါကြောင့်နေရာကျတော့မြင်တာကဘာဝေဒနာလဲနေဝမ်းပါတာကဒေါမနတဝေဒနာဒါကြောင့်ကျတော့မကြည့်ပဲနေကြည့်လိုက်တယ်မြင်တာကဘာလို့သိသိတာကလည်းဥပ္ပခာပဲဘာမှသူ့သာရင်နဲ့သက်ခြင်းရှိရဲ့အင်းဒီလိုသွားနေကြတော့ဒကာရမတို့ဩဝေဒနာတွေဆက်နေတာပါလားဆိုတော့ပေါ်လာဘူးဒီဝေဒနာတွေကဒကာရမတို့တာရှိခံကလားဖြစ်ပြီးပြတ်တာပဲလားဒါဖြင့်အနာပေါက်တာရဲ့အနာပေါက်လို့သေးတာရဲ့ဝေဒနာဆိုတာအနာပေါက်တာဝေဒနာလေးကြောက်သွားတဲ့အခါကျတော့လူတယောက်သေးတယ်လို့မှတ်လိုက်ချင်ပါဘူး။ဝေဒနာတစ်ခုပြည့်ရင်လူတယောက်သေးတယ်လို့သာဆုံးမြတ်ချက်ဧကစိတ်တသမာယုတ်တာဧကစိတ်တသမာယုတ်တာဆိုတဲ့အတိုင်းဒကာဓမ္မတို့ဒစိတ်နဲ့အသက်ရှင်တာကိုတဝေဒနာနဲ့အသက်ရှင်ရမယ်။တဝေဒနာသေးပြီးတော့မှနောက်ဝေဒနာပေါ်ရမယ်။သ
သဘောကျ။မှန်ပါဗျာ။ဒါပြန်ဒကာရမရတနာဘယ်ဝေဒနာညာနဲ့ကြည့်လိုက်ဒီကနေ့ညာနဲ့ကြည့်လိုက်။မက္ကငါးပါးနဲ့ကြည့်လိုက်တာပေါ့နော်။မှန်ပါဗျာ။ကြည့်လိုက်တဲ့အခါကျတော့ဝေဒနာတွေ့တယ်ပျောက်တာတွေ့တယ်လို့မဆုံးနိုင်ဘူး။မှန်ပါဗျာ။ဟာဒါပြန်ရောဂတော့ယောဂခန္ဓာကြီးပါလား။မှန်ပါဗျာ။ဘာခန္ဓာကြီးပါလဲ။မှန်ပါဗျာ။ခန္ဓာတော်အိမ်မှာနဲ့တွေ့လိုက်တာဖြတ်ကနေကွဲသွားတာ။မှန်ပါဗျာ။ကန္နာနဲ့ရောမတူဘူးလားအနာနဲ့ရောမတူဘူးလားအဲ့ဒီလိုမြင်လာတော့မှခန္ဓာကိုယ်ကြီးကိုဒါအရိယာမျိုးလုံးတက်ပေးလိုက်တဲ့အခါဘယ်ဝေဒနာကြည့်ကြည့်ဘုန်းကြီးတို့ဓမ္မတွေမှာဩအနာတွေတခါကြည့်တိုင်းကြည့်တိုင်းအနာပေါက်တာနဲ့အနာပေါက်လို့သေတာနဲ့ဒါကြီးပဲတွေ့နေရဘာတွေတွေ့ရပါလဲအနာပေါက်တာနဲ့အနာပေါက်ရဲ့သေတာပဲတွေ့ရတဲ့အခါကျတော့ဩယောက်ျားလည်းမရှိပါလားအနာပေါက်ဒါယနာပေါက်ရေးသေးရရင်သဘောပါမိမကောရှိပါရဲ့အနာပေါက်ဒါယအနာပေါက်ရေးသေးရရင်ဒါပဲရှိအင်းကလေးသူငယ်လူငယ်တွေများရှိသေးလားဒါရှိပါလေဒါပဲရှိတော့တယ်ဆိုတာအရိယာမျိုးလုံးတိုက်ကြည့်လိုက်တော့ဒါရေးကြီးမြန်လာကြဒါလေးမြင်လာကြတော့ဩဒီခန္ဓာကြီးကငကိုကဖြင့်လူဘဝကောင်းနေစွာဆိုပြီးဒီကလာစီစွတ်တဲ့ဘုရားကြီးစီရီလင်းလင်းစီကြီးတွေနဲ့ဘုရားကြီးဝတ်ပြီးဒီကလာနေတော့ကတော့ဖြင့်မျိုးလုံးမမြင်တော့ကိုယ့်အနဲ့ကိုဟုတ်နေကြတာပဲမှန်ပါပါဘုရားယခုကိုယ်တိုင်ဆရာဘုန်းကြီးနှီးပေးတဲ့ဘုရားခင်ကိုရမေကြီးနှီးပေးတဲ့နှီးနဲ့ကြည့်လိုက်တော့ဒကာရမတို့အနာပေါက်ပြီးသေးနေတာပဲတွေ့ပါတော့လားဘာများတွေ့ပါလဲအနာပေါက်ပြီးသေးနေတာပဲတွေ့တယ်အဲ့ဒါကြောင့်အနာပေါက်ပြီးသေးတာဒီအနိစ္စအနာပေါက်ပြီးသေးတာကိုမြင်တာကအရိယာမျက်လုံးနာပေါက်ပြီးသေးတာမြင်တာကအဲ့ဒီမျက်လုံးလေးရပြီးတခါလာလာတော့မှဩဘယ်ခန္ဓာရရင်ကောင်းလေစွာဆိုတာလာသေးဒီဝေဒနာတွေပဲလဲနေမှာဒီနာတွေပဲဆက်ပေါက်မှာသဘောပါကြ။ဒါပြန်တရားဓမ္မတွေခန္ဓာကိုယ်မှာဘယ်ချိန်ဝေဒနာကင်းတုံးလို့ဆရာဘုန်းကြီးကမေးလိုက်။ဩဒါကမျက်လုံးမှန်ရလို့။ဒကာကျော်ပါရလို့ပါ။မျက်လုံးမှန်ရလို့။အမှန်တရားမှန်ကန်စွာမြင်တဲ့မျက်လုံးကြီးရလို့။ဤချိန်နေမျိုးဆိုင်လာတော့ဩဒါဒီအရိယာကတာဝကရိမျက်လုံး။ဘယ်လိုဆိုကြပါ့။ဒီမဲ့ကငါးပါးမျက်လုံးဟာလေအရိယာသာဝကတွေမျက်လုံးဆိုတော့ကျေနပ်ပါအဲ့ဒါကြောင့်ဒါဘယ်နဲ့ကြောင့်ရပါလဲလို့ဆိုသူတော်ကောင်းသိကြတယ်တရားကနာလို့ခွန်းငါဖြစ်ပျက်ကိုသိလို့အရိယာမျက်လုံးရပါလိမ့်ဒီမျက်လုံးဟာဒကာဓမ္မတို့တသံတရားလုံးမရခဲ့တဲ့မျက်လုံးပါပေါ်ကြဘယ်လိုပါလိမ့်မလဲဒါပြန်တသံမေလုံးမရတဲ့မျက်လုံးကတော့ခொနဲ့ကပြောသလိုမာဂဏီပုံတိုင်းကြီးမင်းအဝနဲ့မင်းတော်နေတယ်ဆိုတော့မင်းကဒုက္ခနဲ့သူလှနေတာဟုတ်ဗျာအနာပေါက်တယ်လို့သိရလားအဲအရိယာမျက်လုံးမရသေးခင်တော့ပြန်တခါတော့ကိုယ်ဝနဲ့ကိုယ်ခန္ဓာနဲ့ကိုယ်လှနေတာဟုတ်ပါဘူးအင်းနွားလေးတွေလည်းသူတို့ကိုယ်သူတို့ရက်ပြီးတကာလားစတယ်ထင်နေတာဟုတ်ပါဘူးသဘောကျလူတွေလည်းကိုယ့်ကိုယ်ကလေးနဲ့ကိုယ်ခန္ဓာကလေးနဲ့ကိုယ်လုံးကိုယ်ပေါက်ကလေးနဲ့ဆိုတော့လှတယ်ပဲထင်နေတာပါဘဝတယ်ပဲထင်နေတာပါအဲအခုတော်ဒီလိုမြင်သေးလားဘာလို့မြင်ညပါလဲဝေဒနာအနာပေါက်ဝင်အနာပေါက်ဒါရဲ့အနာပေါက်ရဲ့သိနေတာဒါလည်းမြင်တော့အနာပေါက်ဒါရဲ့အနာပေါက်ရဲ့သိတာပဲဒါလည်းမြင်တော့အဲ့ဒီကဲတော့မြင်တော့မှခန္ဓာကိုယ်ကြီးမှာအင်းကိုစားရအထရငါ့ကိုဆိုတာမပါပါလားငါ့ဟာဆိုတာလဲမပါပါဘူးငါ့ဥစ္စာဆိုတာမပါပါဘူးအင်းစဉ်းစားစဉ်းစားတရားဓမ္မတို့ဝေနာလေးရဒီနေရာပေါ်လိုက်ဒီနေရာပြောက်လိုက်ဒါကနာမ်ကိုကြည့်တာနော်ရုပ်ကြည့်တော့ပြောက်သွားမှာမဟုတ်ဘူးမပါပါဘူးရုပ်ကိုရုပ်ဟောတဲ့တရားမဟုတ်ဘူးဒါကနာမ်ကိုဟောနေမပါပါဘူးနာမ်ဆိုတဲ့ဝေဒနာကိုဟောနေတာမပါပါဘူးဒါကြောင့်ဒီနေရာရတယ်ဆိုရတဲ့နေရာလေးကြည့်လိုက်စံတရားဓမ္မတို့သင်္ကြန်တောင်မရှိဘူးကြောက်ထွက်သွားနာရယ်နာရယ်နေရာလေးဖြတ်ကနေဒီမက္ကငါးပါးနဲ့ကြည့်လိုက်စံကြောက်သွားတာပဲအင်းသုတ်ပံချရစီအောင်မအလောင်းတွေရဲ့အင်းသေးတာကတော့ထင်ရှားအလောင်းပြည့်စရာကတော့အထဲမတွေ့အင်းအလောင်းပြည့်စရာကတော့အထဲမတွေ့သေးတာကတော့ထင်ရှားဆိုတော့ကျွတ်တို့
ခန္ဓာကိုယ်ကြီးဟာဘာလဲဒီပါလဲမလို့ဆိုတော့အနာပေါက်လို့သေတဲ့ခန္ဓာကြီးဘယ်လိုဆုံးဖြတ်ချက်ချက်အနာပေါက်လို့သေတဲ့ခန္ဓာကြီးနဲ့ချက်တို့သည်ဘလောက်များနေခဲ့ရလဲဆိုတာကဲခတ်ကြည့်စမ်းပါတပန်တရားလုံးနေခဲ့ရလဲဆိုတာပေါ့ပါပါအဲ့ဒါအရိယာမျိုးလုံးမရသေးခင်တော့လူဒီဒီနာဒီလူပြေကနေပြီးအသက်မသေးလို့အသက်သေးရလို့ရှင်နတ်ပြေရောက်ရပါလိမ့်မြမပြေရောက်ရပါလိမ့်လူပြေပြန်ဆက်ကျူရိမန္တမင်းဖြစ်ရပါလိမ့်ဆိုတော့အနာလိုက်ဆူတောင်းတာပါအင်းဘာဆူတောင်းတာပါလဲဩဘယ်မျက်လုံးနဲ့တောင်းနေပါလိမ့်တော့ဆိုတော့ပုထုဇဉ်မျက်လုံးကနဲ့တောင်းနေတာအန္တပုထုဇဉ်မျက်လုံးနဲ့တောင်းနေတာအင်းဘာနဲ့တောင်းနေပါအဲ့ကခုနကစီသုတ်တဲ့ဘောကြီးကိုဘေသူ့အတူလှတဲ့ခြင်းနေတာဘောမှန်ပါဘူးဘယ်လိုဆိုကြပါ့မမျက်လုံးမကုရသေးပဲမကုရသေးခင်တော့သူ့အတူအနာဟုတ်နေတာမှန်ပါဘူးကဲတရားဓမ္မတို့မျက်လုံးမမြင်တဲ့ပုဂ္ဂိုလ်နဲ့မြင်တဲ့ပုဂ္ဂိုလ်ခြားနာမလားခြားနာပါဘူးခြားနာပြီတဲ့ဒါသိခြားစဉ်းစားကြည့်ဒါဝေဒနာကိုရဒီကသီးနဲ့ဒူတယ်မိစားနဲ့ဒူတယ်မင်းနဲ့ဒူတယ်အယောင်နဲ့ဒူတယ်အတူပဲမျိုးပါလေအဲ့တော့ရှိကိုကလည်းခန့်တတ်တဲ့သဘောပြတ်တတ်တဲ့သဘောဖြစ်တဲ့ကြောင့်အိဋ္ဌာသူ့မိပြီးပြရမယ်မိကြကလည်းတဲ့ရှိမိပြီးတောင်းမယ်မိကြကလည်းမိလောင်လို့ပြောင်းရမယ်အိဋ္ဌာသူတို့နှစ်ခုကအိဋ္ဌာဖြစ်နေတယ်မိလောက်ကလေးကလည်းဒကာရမတို့အိဋ္ဌာကမွေးတော့သူ့ဘာဖြစ်ရမလဲသူ့ကြောင့်ဖြစ်တဲ့အယောင်ကလေးဆိုတဲ့ဝေဒနာနဲ့ဒူတဲ့အယောင်ဝေဒနာဆိုတဲ့အယောင်မှာလဲဒကာရမတို့ဒုက္ခဘောဘောဒုက္ခဘောဘောဥပ္ပခဘောဘောဘာဆိုကြလဲအဲ့ဒါကြောင့်ကျမ်းမာလဲရှူဝေဒနာရှားနေနေမြင်တဲ့ဆိုရင်ဝေဒနာပြက်ပြီဝေဒနာဖြစ်ပြက်ပြီကြားတယ်ဆိုရင်ဝန်တာတယ်ဆိုရင်ဝန်နေတယ်ဆိုရင်အကုန်ကပြောင်းမရှူအကုန်ဟာဖြစ်ပြက်ပဲဆိုတော့ဖြစ်ပြက်မသိကြလို့ရှိရင်သူအကြောင်းကိုပြန်တွေးလိုက်အဲသူဖြစ်စေတဲ့ဝိညာဉ်ကိုကဘာလဲအနိစ္စအဲသူဖြစ်စေတဲ့ရှင်ကိုကအနိစ္စသူဖြစ်စေတဲ့သကုပ္ပသာရကိုကအနိစ္စဒါဖြင့်အနိစ္စ၃မျိုးကြောင့်ဖြစ်တဲ့ဝေဒနာဘယ်မှာသာလဲအနိစ္စခိုင်မြဲတဲ့သဘောဖြစ်နိုင်ပါမလဲအနိစ္စပါဘုရားသဘောကျမင်းဒီတရားတော်တော်ရေးကြည့်တယ်လို့တရားကျွေးရူးလာဘူးလို့မှတ်သမ်းပါအကြောင်းကျိုးမဆက်ဘူးလားဆက်ပါပါဘုရားအဲဒါဖြင့်ဒကာရမတို့တနည်းဥပမာလေးပြောလိုက်ပြန်လို့ရှိရင်လေရှင်းပါပါဘုရားဆက်ပါပါဘုရားဟောရကသစ်ပင်နဲ့တူတယ်ဟောရကသစ်ပင်နဲ့တူတယ်ဟောရကအကန့်ခဲနဲ့တူတယ်ဟောရကအရေးနဲ့တူတယ်ဆက်ပါပါဘုရားသဘောကျဒါလေးကသစ်မြင့်နဲ့တူသစ်ပင်အမြင့်နဲ့တူဟောရကသစ်ပင်လုံးကြီးနဲ့တူအမြင့်နဲ့သစ်ပင်နဲ့တွဲနေအဲဒီအမြင့်ကဒါအကန့်ခဲဖြားနေတာနဲ့တူတယ်ဟုတ်တာကဝေဒနာကအရေးနဲ့တူမှန်ပါဘူးခင်ဗျာတပည့်ကြအမြင့်ကောကအိဋ္ဌာဆိုတော့ပင်လုံးကလည်းဘယ်နဲ့ဆိုကြမှန်ပါဘူးအကိုင်းခဲကရောမှန်ပါဘူးအော်သူ့မိပြီဖြစ်ရတဲ့အရေးဝေဒနာကရောမှန်ပါဘူးခင်ဗျာပေါ်ကြပေါ်ပါဘူးဩဖရာသခင်ကုရမေကြီးတပည့်သားဖြစ်တဲ့နန္ဒကဟောနေတဲ့အတိုင်းဘုန်းကြီးဟောနေတာမှန်ပါဘူးနန္ဒကမထုတ်သေးလို့ပါဝတ္ထုကိုကဲဒကာဓမ္မတို့အမြင့်ကောကဘာလဲမင်းပါဗျာဒါပြန်ပင်လုံးဘယ်နဲ့ဆိုကြမင်းပါဗျာပင်လုံးနဲ့အပေါ်မှာပေါ်ရတဲ့အကိုင်းခက်တွေကိုမင်းပါဗျာသူတို့ကြောင့်ဖြစ်တဲ့အရေးကလေးဘယ်နဲ့ဆိုကြမင်းပါဗျာဒါဖြင့်ဒကာဓမ္မတို့အကြောင်းကုန်မှုကအိဋ္ဌာဖြစ်လေသောကြောင့်အကျိုးဝေဒနာအိဋ္ဌာသံသယရှိသေးရဲ့မင်းပါဗျာဟောဒီဘက်၃ခုသိခဲ့တာကဝိသေကရှာသိခဲ့ပါတယ်မင်းပါဗျာဩော်ဒီ၃ခုအကြောင်းကြောင့်သူဖြစ်တာကိုဆိုတော့အလိုလိုဖြစ်တာလို့ဆိုလို့ရတယ်မင်းပါဗျာဒီအကြောင်းတုံးမှုတိတုံးကအကြောင်းတုံးမှုကြောင့်ဖြစ်တဲ့ဝေဒနာဆိုတာပေါ်ကြဒီလိုတိတော့ဘာသေးခဲ့ဝိသေကိစ္စသေးခဲ့ဒါလေးဟာအင်းမဖြတ်ဆိုဖြစ်ပြီးဖြတ်ဆိုပြတ်သွားတာမြင်လိုက်တဲ့အခါကျတော့ငါမဟုတ်ဘူးဆိုတော့သေးချာအဲဖြစ်ပြန်မြင်တော့ဒိဋ္ဌိသေးတယ်ဒီကအကြောင်းတုံးမှုတိပြန်တော့ဖြစ်ပြန်မြင်တော့အဲ့ဒါဒီမင်းငါးပါးရနေဖြင့်သုလသောတာပန်အငယ်သောတာပန်တော့ဓာနဲ့ပဲဖြစ်ပါလေအပယ်လုံးဝမကြပါဘူးဒါအခုပြောတာလေးနားလည်တာနဲ့ပဲဒကာရမတို့တဲ့ဖြစ်တဲ့ကလေးတစ်ချက်မြင်လိုက်တာနဲ့ပဲအပယ်လွတ်ပါ
ဘလောက်ကျေးဇူးများတယ်ဆိုတာပေါ့တို့တော့ဘယ်လိုမြင်နည်းနဲ့မြင်ရမှာတော့မဲတဲ့ခါဟောဒီအကြောင်းကိုသိသိပြီးဒီကာလဖြစ်တဲ့လို့ဖြစ်တယ်ပြက်တဲ့လို့ပြက်တယ်ဆိုတာသိရသဘောပါကြဒါဖြင့်ဒီအကြောင်းသုံးခုကိုကဘာခေါ်ကြမလဲဒါဖြင့်အနိစ္စကမွေးဖွားတဲ့အရေးနဲ့တူတဲ့ဥစ္စာဒီခိုင်းလို့မြဲလို့တီးလို့တန့်လို့နင်းနိုင်ကြပါဘူးနင်းနိုင်ပါဘူးသူ့လည်းပါခေါ်ကြမယ်နင်းနိုင်ပါဘူးရှင်းကြရှင်းပါဘူးခိုင်းတရားဓမ္မတို့ခင်ဗျားတို့တချို့အမေဖေရှိကြသေးရဲ့လားရှိကြပါဘူးတချို့တော့လည်းမရှိပါဘူးခင်ဗျာဘယ်နဲ့ကြောင့်မရှိပါလိမ့်မလို့လို့မေးတဲ့ခါကျတော့အနိစ္စအမေတွေမို့ခင်ဗျာအနိစ္စရောက်သွားပြီဘယ်လိုဆိုကြပါနင်းနိုင်ပါဘူးအော်ခင်ဗျားတို့ကဘယ်လိုများဖြစ်ကြအောင်မှာပါလိမ့်ဘာဖြစ်လို့တော့အနိစ္စကမွေးတယ်လို့အနိစ္စဖြစ်ရတော့သဘောပါကြခင်ဗျားတို့အမေဖေတွေကမရှိတဲ့ပုဂ္ဂိုလ်တွေဘယ်သွားကြတော့ဆိုအနိစ္စရောက်သွားပြီနားနေခင်ဗျားတို့ကလည်းကြမ်းနေတာအဲဘယ်လိုဘလောက်များတာရှိကြံကြမှာတော့ဒီမျိုးတွေကလည်းဆိုရင်သူ့မိကအနိစ္စဆိုရင်ဖြင့်သူတို့တွေကလည်းဆိုရင်ဖြင့်ဘာမျိုးတွေပါလိမ့်မလဲကဲခတ်ကြည့်စမ်းပါဦးဟောဒါကြောင့်ဒီဒီကရမတွေလဲတော့ကြပြောက်ကြပြောက်ပါဘုရားသဘောပါဘယ်နဲ့ကြောင့်ပြောက်ရပါလိမ့်မလို့ကုတရားနာနေတဲ့ဒီကရမတွေဘယ်နဲ့ကြောင့်ပြောက်ရပါလိမ့်မလဲဘုရားကွင်းကြတရားသုံးကွင်းကြဒီကရမတို့အိဋ္ဌာရမွေရန်အိဋ္ဌာဖြစ်ရမယ်ဒါကြောင့်အခုမေဖယ်မရှိတဲ့ပုဂ္ဂိုလ်များပဲသွားကြပါလိမ့်မလို့မေးရင်မနဲ့ဖြေကြပါမယ်။အနိစ္စရောက်သွားတာသိကြတယ်ဘယ်သွားညသွားကတော့ဘယ်သူမှမှန်မပြောနိုင်ဘူး။အနိစ္စရောက်သွားတာကတော့သိကြပါဘူး။ဘုလားဝေခင်ဗျာဖေဖယ်သွားပါလိမ့်။အနိစ္စရောက်သွားပါ။အမေကောအနိစ္စရောက်သွားပါ။ဩော်ဒါခင်ဗျာဘုရားမွေးကြပါလိမ့်။သိကြပါဘူး။အင်းအနိစ္စမွေးလို့ရှိရင်ဘုလားဘုဘာဖြစ်မှာပါလိမ့်။သိကြပါဘူး။ဒါဖြင့်တရားဓမ္မတို့အမေရမလို့ရှင်မှန်တော့သာလံဖြစ်ရှင်မှန်နဲ့တော့ဘာကြောင့်လဲဆိုတော့အနိစ္စကမွေရင်အနိစ္စသာဖြစ်ရတော့မယ်ဆိုလို့ရှိရင်ဖြင့်အနိစ္စနယ်ကထွန်းမှသူတို့ကိစ္စပြီးတော့မယ်ဒါကြွယ်ဘဲကနယ်ကထွန်းရမယ်အနိစ္စနယ်ကထွန်းမှအနိစ္စနိဗ္ဗာန်ရောက်တော့မယ်အနိစ္စနယ်ကထွန်းမှအနိစ္စနိဗ္ဗာန်ရောက်တော့မယ်ဆိုတာမသိကြဘူးလားဒါကြောင့်ဘုန်းကြီးတရားဓမ္မတွေကိုဘုန်းကြီးတရားဟောပြီးဒီကလာနေတာဒီနေ့ကထွက်ပါစေသားဆိုတဲ့စိတ်ထားနဲ့ဟောနေတယ်နေမလို့ရှင်ဖြင့်ခင်ဗျားတို့လည်းသေကောင်းမှမွေးခွာလာတာမဟုတ်တော့အနိစ္စကမွေးလို့ရှင်ခင်ဗျားတို့လည်းအနိစ္စတဲ့ကိုမသွားကြပါဘူးဆိုလို့ရှင်လည်းမနေရဘူးနေရပါလားနေရပါဘူးဘာကမွေးခွာလာစိတ်ထားပါဘူးနောက်တခါခင်ဗျားတို့ကမွေးဖွားရင်တော့ဗာလေးတွေများမွေးဖွားလာမယ်အဲဒီအိဋ္ဌာလေးတွေကလည်းဆက်လက်မွေးဖွားပြန်ဗာလေးမွေးဖွားမယ်ဩော်ဒါဖြင့်တမိုးတဲမို့ပြီးဒီကရသရင်သူတဲသူပြီးဒီကရမြေကြီးဆက်လက်နေကြီးပဲဒီမျိုးကမြေကြီးဆက်လက်မျိုးဖြစ်ရတယ်မဖြစ်ရဘူးဘာကြောင့်လဲသူ့မိသေးတော်ကလည်းသူ့သားသမီးတွေကအိဋ္ဌာမမြေကြီးကြပြန်တယ်ဒါကဘုမေကြီးကြတယ်လူကသေသွားပြန်တာနောက်သူကမွေးထားတာလည်းမေ့ကြ။ဒါဖြင့်စိတ်တို့မျိုးပါမျိုးပါလေ။ဒါကြောင့်ဘုရားသခင်ကိုရမေကြီးကသောကပရိဒေဝနာသမတေကမယဒုက္ခဒေါမနသာနာအဖြင့်ကမယဟောလိုက်။သောကပရိဒေဝငင်းအောင်လုတ်ကြစမ်းပါကွာမေ့ကြတယ်ဆိုတာသိမ်းစမ်းပါကွာ။ဒါဖြင့်အနိစ္စအမေလည်းမတွေ့မှအနိစ္စသာမဖြစ်မှာ။ဘယ်လိုမှတ်ကြမလဲ။အိဋ္ဌာမေလည်းမတွေ့မှာအိဋ္ဌာသာသမီမဖြစ်ရမှာအိဋ္ဌာသာသမီဖြစ်ရမှာအိဋ္ဌာမြင်းမြင့်မလားမှာအိဋ္ဌာမြင်းမြင့်မလားမှာဒီတွတ်တယ်လဲလွတ်သွားမှာပဲဟဲ့ဦးလာကွေအိဋ္ဌာနယ်ကလွန်အောင်လုပ်ပြစမ်းပါဘယ်လိုဆရာဘုန်းကြီးလိုရှိပါလဲအိဋ္ဌာနယ်ကလွန်အောင်သွားကြစမ်းပါဆိုတာမဟုတ်တယ်မလားဒီလေဒီမှာအကြောင်းကိုကဗားတဲ့ဟောဒီသိဘာခေါ်ကြံသင်္မြက်ကလည်းအိဋ္ဌသစ်ပင်ကလည်းအိဋ္ဌဂိုင်းခက်ကလည်းအိဋ္ဌဆိုတော့သူကဖြစ်စေတဲ့ရိတ်တွေတရားဓမ္မတွေကခိုင်ပါစီဒီရိတ်ကြီးခိုးနေရတာချမ်းသာလွန်းတော့ခိုင်ပါစီအမေခိုးနေရတာဖေရိတ်ခိုးနေရတာခိုင်ပါစီတော့တိရံပါစီတော့ဆိုလို့မရဘူးတဲ့ဒီသစ်ပင်ရိတ်ကြီးကိုကလည်းအပင်ကိုကအမြစ်ကိုကအိဋ္ဌဖြစ်
အပင်လုံးကရောအဲအကိုင်းကပြင်းနေတာရောအဲ့တော့သားရိသမီးတွေကဒီရိပ်ကြီးကိုခိုးနေကြတယ်ဝေဒနာရိပ်ကိုခိုးနေကြတယ်သူ့ကိုကအရိပ်ကိုကလည်းဒီကအကြောင်းအိဋ္ဌံကိုအရိပ်ကလည်းအိဋ္ဌဖြစ်ပြီးဒီကကနေတော့ဒီရိပ်ကြီးပြက်သွားတယ်ဆိုသားရိသမီးတွေကငိုကြတယ်ဆက်တော့ပြန်အမေးမရှိဘူးဘယ်ခေါ်ရမှမသိတော့အဖေလည်းမရှိဘူးအရိပ်ရောက်ခိုးနေအရိပ်ကိုကပါလားနုတ်ခိုးတဲ့ပုဂ္ဂိုလ်ကလည်းပါဖြစ်ဘူး။ဩဒါဖြင့်တရားဓမ္မတို့ပြတ္တုတိသောကပရိဒီဝါနာသမတိတ်ကမာယဆိုတဲ့အတိုင်းသောကပရိဒီဝါလွန်မြောက်မှအေးကြတော့မယ်။ဒုက္ခရောမနာသာချုပ်မှအေးကြတော့မယ်။ဘယ်လိုလုံးမှချုပ်မှတော့မေးတဲ့အခါကျတော့သမာယိတောတံဇာနောတတောဘိက္ခုပရိပစေသနာသမာယိတောတံမရနောတတောဗုဒ္ဓသာသာဝကောမင်းတိရိကြည်ကြည်နဲ့သမာဓိတော့တိရိကြည်သမဇာနောပညာနဲ့ကြည်ကြမှာကွာသတောဗုဒ္ဓသာသာဝကောတဲ့အရိယာဤသာဝကဖြစ်ပြီးမျက်စိအရိယာမျက်လုံးတက်ပြီးကြည်ကြမှာကွာသမာဓိတော့သမရသတောဗုဒ္ဓသာသာဝကောဝေဒနာနာပဇာနာတိဒါလေးတွေအော်ဝေဒနာလေးတွေပါလားအနာတွေပါလားအနာတွေပါလားအနာပေါ့လို့သိပြန်ပါပေါ့လားဒီလိုသိအောင်လုပ်ဆောင်ပါအနာတွေပါလားလို့လည်းသိရမယ်အနာပေါက်လို့သိပြန်မှာပေါ့လားသိရပါဒါကြောင့်သမာဓိတော်သမရာသမဇာနောသတောဗုဒ္ဓသာသာကောဝေဒနာသဗ္ဗဇာနာတိဒါလေးတွေအောင်ဖြစ်လိုက်ပြက်လိုက်ဒုက္ခသစ္စာပါလားလို့သိပေးဖြစ်ပြပါသစ္စာသိတာကအင်းဒါဖြင့်ဒကာဓမ္မတို့ခန္ဓာကိုယ်ကြီးမှာဒုက္ခရောက်နေတာပဲရှိတယ်ဒုက္ခမြတ်ပါသေးတယ်ဘာသာရှိပါလဲဒုက္ခရောက်နေတာရှိတယ်ဒကာဓမ္မတို့ဒုက္ခပါသေးရဲ့အေးဒုက္ခမပါတော့ဩအနာပေါက်လိုက်သေးလိုက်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 ဆိုတော့ဒီနေ့အချိန်မောင်းဘလောက်သေးကြသလဲဩဒါကြီးကကျတော့အသက်ရှင်လေးအသေးများလေးဘယ်နဲ့ဆိုကြပါအသက်ရှင်များပါအသက်ရှင်လေးအသေးများလေးဆိုတော့ဝေဒနာကမရက်တော့ဘူးရသေးရဲ့အဲ့ဒါကြောင့်ဘုရားသခင်ကိုရမေကြီးကသမာဓိတော်သံဃာနောသတော်ပိတ်ပတော်ဗုဒ္ဓသာသာဝကောဝေဒနာစပဇာနာတိဝေဒနာကိုဒုက္ခသစ္စာဖြစ်အောင်ဒုက္ခသစ္စာဝသေနပဇာနာတိတို့တခါတည်းရှားဖွင့်တော့ကြောင့်ဒါလေးကဖြစ်ပြဒုက္ခသစ္စာပဲလို့သိအောင်လို့ဆုံးမှာမင်းရပေါ်ပေါ်ဝေဒနာပေါ်တိုင်းပေါ်တိုင်းဘာသစ္စာအဲသူကဒုက္ခသစ္စာသူကမဂ္ဂသစ္စာဒီကြတော့ခန္ဓာကြီးဟာယောဂပြည့်ရှိတဲ့ဒုက္ခသည်ကြီးပါလားဆိုတော့ပြင်းမလားပြင်းပါဘူး။အင်းဘယ်မျက်လုံးနဲ့မြင်ပါလိမ့်။ပြင်းပါဘူး။အဲအရိယာတွေဒီသားဖြစ်တဲ့မျက်လုံးနဲ့မြင်လား။ပြင်းပါဘူး။အရိယာတွေဒီသားဖြစ်တဲ့မျက်လုံးနဲ့ပြင်းပါဘူး။ဒုက္ခသစ္စာလို့မြင်မလားပြင်းပါဘူး။အေးမြင်လာတဲ့အခါကြတော့ဝေဒနာကြဝေဒနာနဲ့စသံဘောနဲ့ဝေဒနာဖြစ်ကြောင်းကြည့်လိုက်ပြန်လို့လေဒီသုံးခုပါရှိနေနေစာတွေတော့မတွေ့ဘူးလားအင်းဖြစ်ကြောင်းကအိစာမှုဖြစ်ကျိုးပဲနဲ့ဆိုကြပါဖြစ်ကြောင်းအိစာမှုဖြစ်ကျိုးတဲ့အိစာကအိစာကမွေးတယ်လေအိစာမွေးတော့ဘာပဲဆိုကြပါအေးအိစာပဲလို့ခန္ဓာကိုယ်ရဲ့ပေါ်တိုင်းပေါ်တိုင်းရှုရလဲရှုရမ်းလဲရှုမြင်လဲရှုကြားလဲရှုသဘောကြဝေဒနာဒုရှာမင်းနဲ့မြင်နာကြတာတွေကဝေဒနာကြီးပဲမှတ်ထားရသဘောကြအဲကဲလို့ရလဲရှိရမ်းလဲရှိကောင်းလဲရှိဝမ်းမြောက်ဘောဝမ်းမြောက်လဲဝမ်းမြောက်ကြလဲဝေဒနာပဲကောင်းမသာဝေဒနာဖြစ်ဖြစ်ရှိဝမ်းနဲ့တော့ဒေါမနသာဝေဒနာလာပြန်တော့ဘောဖြစ်ဖြစ်ပဲရှိရမယ်ဆိုတော့မသေးကြဘူးလားအဲကဲလို့ရှိတဲ့ခါကြလို့ရှိရင်ဒုက္ခသစ္စာတွေကဩမိမိခန္ဓာထဲမှာဖြစ်လိုက်ပြလိုက်ဒုက္ခသစ္စာမှတပါဘာမှမရှိပါလားလို့ဒီညာကတက်လာပါလိမ့်မယ်မတက်ပဲဘူးလားတက်ပါဘူးဗျာသဘောပါရဲ့ပါပါဘုရားယတ္တရှိတဲ့ဤဇန်တိဆိုတဲ့အတိုင်းဝေဒနာနံခယောဘိက္ခုဒီဟာကိုကိုယ်အောင်ရှုနိုင်တက်ကောင်းမယ်ပါပါဘုရားဝေဒနာကိုယ်ကိုယ်အောင်ရှုလိုက်တဲ့အခါကျတော့ကိုယ်တော့ဝေဒနာတွေကိုတခါတည်းခန္ဓာကိုယ်ထဲမှာဝေဒနာတုံးကြီးရှိနေတာအဲ့ဒီဝေဒနာတုံးကြီးကိုပျောက်ထွက်သွားတဲ့အခါကျလို့ရှိရင်ဖြင်းတဲ့ခန္ဓာပျောက်ထွက်သွားပါဘုရားခန္ဓာပျောက်ဘူးအင်းဒါဖြင့်အနာပျောက်အနာမရှိတာပေါ်လာပါ
ငါကအနာကြီးနဲ့အနာရှိတာကဒုက္ခသစ္စာအနာမရှိတာကနိရောဓသစ္စာအနာရှိတာကအနာပြောက်သွားတာကနိရောဓသစ္စာကြားတယ်ဒီကမဂ္ဂင်ငယ်၈ပါးဖြစ်ပြီဩအနာပြောက်ပြီပေါ့ဩအနာပြောက်ပြီပေါ့ဩယောဂပြောက်ပြီပေါ့လို့သူကသူမြင်တာဘယ်မှကြောင့်မြင်ပါလိမ့်မလဲလို့အမေထုတ်တော်မှာဝေဒနာချုပ်သောကြောင့်ဝေဒနာနိရောဓသဏ္ဍာန်နိရောဓောသဘောကြဝေဒနာနိရောဓဟောဝေဒနာလေးရယ်ရှင်ရမတန်နဲ့ချုပ်ပြောက်သွားတဲ့ခါကျတော့ချုပ်ပြောက်သွားတာမြင်တဲ့မက်ကလေးလာနေသောကြောင့်ဒီနေရာတဏှာသာမန်နေရာမက်လာနေတဲ့တဲ့သဏ္ဍာန်နိရောဓောဒီမေကောသဏ္ဍာန်နိရောဓဆိုတာဘာပါလဲမက်ပဲသဏ္ဍာန်နိရောဓဆိုတာဘယ်နဲ့ဝေဒနာပြောက်သွားတော့တဏှာကပေါ်နေလေပေါ်နေပါဘူး။ဒါဖြင့်ဝေဒနာနိရောဓတဏှာနိရောဓဆိုတာဘာပါလိမ့်မက်ပဲသဘောကျဝေဒနာချုပ်အောင်ရှုနိုင်တဲ့ပုဂ္ဂိုလ်ကျတော့ဝေဒနာနိရောဓဟောတဏှာနိရောဓဆိုတော့ဝေဒနာတွေချုပ်တော့တဏှာနိရောဓကဒီဘက်ရွတ်အောင်ရွတ်တော့ဘာတွေ့ပါလိမ့်ဒါဖြင့်တဏှာနိရောဓတိမက်ကောပဲဒါဖြင့်မက်ရဖို့ရသည်ဒကာရမတို့ဝေဒနာချုပ်အောင်လိုက်နိုင်လို့ရှိရင်ချုပ်တဲ့ညာချုပ်အောင်လုပ်နိုင်တဲ့ညာဒီတဏှာချုပ်အောင်လုပ်နိုင်တဲ့ညာမယ်တဏှာကိုချုပ်စေတဲ့ညာပဲဆိုတာဒါသဘောပါပါဘာချုပ်စေတဲ့ညာပါလဲဒါဖြင့်ဒကာရမတို့ဒီလိုလုပ်ကြဆိုတော့ဝေဒနာလည်းချုပ်သွားပြီတဏှာလည်းချုပ်သွားတော့ဒီညာတဏှာညာမှာမက်လာမနေဘူးလားဒါဖြင့်ဒီဘက်တဏှာပြည့်စရာဥပါဒံဥပါဒနာပြည့်စရာကံကံဖြစ်เสียဇာတိဇရာမရဏလာအောင်မလားမှန်ပါဗျာအင်းဘယ်မှာကြောင့်မလာပါလဲမလို့ဆိုတော့အိုးဝေဒနာလဲချုပ်တဏှာလဲချုပ်ပေါ်ပဲမှန်ပါဗျာဘယ်နဲ့ဆိုကြဝေဒနာဝေဒနာလဲချုပ်တဏှာလဲချုပ်ပြီးဒီကလာနေတော့ဥပါဒံတွေကံတွေဇာတိဇရာမရဏတွေနောက်ဘဝတွေလာသေးရဲ့မှန်ပါဗျာအင်းဘယ်နဲ့ကြောင့်မလာပါလဲမလို့ဆိုသေချာတွေးတော့မှဝေဒနာကောင်းအောင်ရှုနိုင်တဲ့ဒကာရမတွေဝေဒနာဒုက္ခသစ္စာတွေကိုဗျာဝေဒနာဘာသစ္စာတွေမှန်ပါဗျာအဲ့ဒီဒုက္ခသစ္စာတွေယခုတွေ့သေးရလားမရှိပါဘူးဒုက္ခသစ္စာတွေမလို့ခြင်းတော့တွေ့သေးရလားမရှိပါဘူးအဲ့တော့ဝေဒနာနိရောဓမှန်ပါဗျာဟောတဏှာနိရောဓဆိုတော့ဝေဒနာနိရောဓဒီမှာတဏှာနိရောဓဆိုတော့ဘာတွေ့လဲမရှိပါဘူးဗျာဒါကြဖြင့်တဏှာနိရောဓတိဘယ်နဲ့ဆိုကြမဲ့တော့မဲ့တော့ပဲဆိုတာဟောတဏှာရောက်တာဘာပါလဲမဲ့ရတာဟာအင်းတဏှာရောက်တာဘာပါလဲမဲ့ရတာပဲဆိုတာသိကြလားသိပါပါဘုရားကောင်းပြီဒါဖြင့်မဲ့ရသွားတဲ့ခါကျတော့ဒီမက်ကနေပြီဒီဘက်ဥပါဒံတွေကံတွေဇာတိဇရာမရဏတွေလာသေးရဲ့သိပါပါဘုရားဒါဖြင့်ဇေယဇာတိဇရာမရဏချုပ်တာကိုလည်းဘာခေါ်ကြမလဲသိပါပါဘုရားဩတဏှာချုပ်လို့နိဗ္ဗာန်ရသိပါပါဘုရားဘယ်လိုဆုံးမြတ်ရချသိပါပါဘုရားတဏှာချုပ်လို့နိဗ္ဗာန်ရသိပါပါတဏှာလို့လို့ချုပ်သလားလို့မေးပြန်တော့မှတခါကျွေးဝေဒနာချုပ်လို့ဘာချုပ်တာပါစဉ်းစားပါစဉ်းစားပါဒကာရမတို့ဘာချုပ်လို့ဘာချုပ်ပါလိမ့်ဝေဒနာချုပ်လို့တဏှာချုပ်တာကိုတဏှာချုပ်သွားတာလားတဲ့မက်ပေါ်တာလားတချို့ကဒကာရမတွေကမသိတော့ဝေဒနာနိရောဓတဏှာနိရောဓဆိုတော့ဝေဒနာချုပ်လို့တဏှာချုပ်တာပါဒီလိုသာထင်ကြဘယ်ဟုတ်တယ်မလို့တဏှာကလားကိုမလားဘူးသူ့နေရာမက်ပေါ်နေသူ့နေရာဘာပေါ်နေရှင်းမလားမယုံရင်ရွတ်ကြည့်ပါဖသဖြစ်เสียဝေဒနာဝေဒနာဖြစ်เสียတဏှာလို့ရွတ်ရသလားတဲ့ဒကာဓမ္မတို့ဒီနေရာမှာရှုရမဲ့လားမနေဘူးလားရှုရမဲ့လားနေတော့ဝေဒနာချုပ်သွားလို့ရှိရင်ရှုရမဲ့လားတပည့်ကြဝေဒနာချုပ်သွားရင်ရှုရမဲ့လားတော့ဝေဒနာနိရောဓဟောတဏှာနိရောဓလို့သာဆိုရတယ်ကျွတ်ကျွတ်ကြည့်တော့ဘာတွေ့အဲ့ဒီမက်ကိုတဏှာနိရောဓဆိုတာရိမ့်မိကြဘုရုကိုတဏှာနိရောဓဆိုပါလေမက်ကိုတဏှာနိရောဓဆိုတာဥလာကူကောင်းကောင်းကျင်နာပါဒါဖြင့်ခင်ဗျားတို့ရတဲ့နေရာလေးရှုလိုက်တယ်မရှိဘူးမရှိတာနေစာသိတာကအဲကောင်းတဲ့ဝန်းနဲ့ဝန်းတာလုံးလေးပေါ်လာအင်းဒါလေးဆရာဘုန်းကြီးကရှုပါမလဲဝေဒနာတဲ့ဒါတော့ရှုလိုက်တော့ရှိသေးရဲ့လားမရှိတာကမရှိပါဘူးအဲမရှိမှန်းသိတာကမရှိပါဘူးအဲမက္ကဟာတဏှာနိရောဓဖြင့်မက္ကဟာဘာပါလဲတဏှာနိရောဓ
ဟောတဏှာနိရောဓတဏှာနိရောဓဆိုတာတဏှာဒီပင်လေပေါ်ပြီးမှချုပ်သွားတာလားလားကိုမလာတာလားကိစ္စလားကိုမလာတော့အနုပါဒနိရောဓလို့ခေါ်တယ်အနုပါဒဆိုတာမဖြစ်ဘဲနဲ့နိရောဓကချုပ်ရကြဟောတဏှာမလာဘဲနဲ့ချုပ်သွားပဲလေဆိုကြပါအဲလာခွင့်ဘယ်သူကမပေးတော့မက်ကမပေးဘူးဒါကြောင့်ခမားတို့ကဒုက္ခဝေဒနာဝေရိယမနာဒုက္ခဝေဒနာဝေရိယမိတိပဇာနာတိကွာမင်းတို့ပဇာနာတိနောက်ကလိုက်ပေးစမ်းပါလို့ခင်ဗျားကမဟုတ်ဘူးလားဒုက္ခဝေဒနာဝေရိယမနာဒုက္ခဝေဒနာပေါ်လို့ရှိရင်လည်းပဇာနာတိနောက်ကလိုက်စမ်းပါကွာပဇာနာတိဒီမဲ့ခောပဲပဇာနာတိသိတာပါပါလေမဲ့ပဲဆိုတာသိကြလားအဲဒါကြောင့်အဟုတ်ကိုတကားတယ်ပေါ်လိုက်ပြောက်လိုက်မရှိတော့ဘူးလုံးလုံးမလာတော့ဘူးဆိုတော့ဝေနာနိယောဓာတဏှာနိယောဓောတိဟောမကင်ချက်ပါသွားပြီသဘောကျဒါဖြင့်လာချုပ်တာလားမလာချုပ်တာဒါဖြင့်ဒီလောက်ကိုလောက်ရလို့ရှိရင်ဖြင့်အရိယာမျိုးလုံးတက်ပြီးဒီနောက်ကိုဒီလောက်အထောက်အကူမလောက်ရလို့ရှိရင်ဖြင့်တို့ဒီဥပ္ပနာပဲသေးသေးတို့ဒီဘက်ကလာစရာမြင်သေးရဲ့အပေကစောင့်နေတာကိုစောင့်စောင့်ယူနေတဲ့အဲ့ဒါကြောင့်ဒီကနိရောဓဖြစ်သွားလို့ရှင်ဟိုကအပေကလည်းနိရောဓဖြစ်အင်းဒီကဝေဒနာကနိရောဓဖြစ်သွားလို့ရှင်ဘယ်နဲ့ဆိုကြအပေကလည်းနိရောဓငရေမင်းငင်းရဲ့ငရေဦးသိဘယ်နဲ့ကြောင့်ငရေမင်းငင်းရဲ့ငရေဦးသိရပါလိမ့်မလို့ဆိုတော့တဏှာမရှိဘူးတဏှာရှိရင်ဥပါဒံကံကနေပြီးဟိုအိုးတွေပြစ်ချမှာဘုရားပြစ်ချမဲ့သဘောတွေကလာသေးရဲ့အဲ့ဒါမလာတာတွေဘုန်းကြီးတရားဓမ္မတွေကရှင်းရှင်းလင်းလင်းပိုင်ပိုင်နေနေသိတယ်မှာဩဝေဒနာကိုုံရှိရင်ရတကူဘယ်လိုဆုံးမြတ်ရချရလဲနိုင်မနေရပဲပေါ်ပေါ်လက်ရတယ်မလက်ရပဲရလဲလဲရမ်းလဲလိုက်နာအောင်ဝန်တာအောင်ဝန်နဲ့အောင်လိုက်ပေါ်တဲ့နေရာကုန်လိုက်ပင်ကိုကြည့်လိုက်ပါဘာမှမရှိရင်ထွက်လေဝင်လေစိတ်ကိုထွက်လေဝင်လေဝေဒနာကိုရှုနေအရှိပြန်လို့ပေါ်ပြန်လို့ရှိရင်လိုက်နေလိုက်ပါများလာတဲ့အခါကျဝေဒနာတွေအနှံ့ပြားဖြစ်တာဝေဒနာပုပ်ဘူးလူပမာဝေဒနာဝေဒနာတွေပုပ်ဘူးလူပမာရေလေးပွက်ပြီးပြက်သွားတာနဲ့တူ ਈ ဒီတိုင်းမနေဘူးလားအဲဝေဒနာပုပ်ဘူးလူပမာနဲ့ဒီနေရာပေါ်ဒီနေရာပြောက်ဒီနေရာပေါ်ဒီနေရာပြောက်ဒီနေရာပေါ်ဒီနေရာပြောက်ကောင်းငင်ကနေပြီးမိုးရွာတဲ့ခါကျတော့အောက်မှာရေရှိပေါင်းလေးညံနေညံနေမကွယ်ဘူးလားအဲဒီလိုခန္ဓာထဲမှာဖြတ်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 နဲ့ကွဲတာလေးတွေကျတာလေးတွေမြင်ရပြီးသခဲ့တော့ပျောက်ပျောက်သွားတာလေးမြင်လို့ရှိရင်ဒါဒုက္ခသစ္စာပါလားလို့ရှုမြအောင်ရှုရင်လာလို့ရှိရင်ဒီဒုက္ခသစ္စာကြီးဒီနာကြီးနဲ့ပြန်မနေခြင်းတော့ပါဘူးဆိုတာလာလို့ရှိရင်ဝေဒနာနဲ့ခရောဖြစ်သွားပြီသဘောကျဒါပြန်ဝေဒနာနိရောဓာတဏှာနိရောဓတိမဲ့ကောသဘောကျ။ဩမဲ့ရမဲ့ရဆိုတာတဏှာချော့ဝေဒနာချော့အောင်လိုက်နေမဲ့ရတာပဲ။ဝေဒနာချော့အောင်လိုက်နေမဲ့ရပါဗျာ။ရှင်းမလား။အဲ့တော့မကြွရဘူးမပြင်ရဘူးလို့ဒီလိုမဆိုပြင်တဲ့ဝေဒနာလည်းဖြစ်ဖြစ်ရှု။ကြွတဲ့ဝေဒနာလား။အဲရှုလို့ရှိတဲ့ဝေဒနာလား။မြင်နဲ့ကြားတဲ့ဝေဒနာလား။အဲတခုလုံးကနှံ့ပြီးလာပဲဘူးလား။ဒါကြေးများကြတော့ဒီလိုလုံးတပြင်းလုံးအင်းမြင်ကြကြလို့ဖြစ်နေတယ်ဆိုတာဝေဒနာတွေရေဖို့ပမာပေါ်နေတယ်အင်းမြင်ကြကြလို့ဖြစ်နေတယ်ဆိုတာဒီလိုလုံးရတယ်လို့ပြောကြဘူးညံလုံးတော့ဗာတစ်ခုပြီးမှတစ်ခုရတာပါဒါတွေကိုလည်းဘယ်လုံးလို့ရမလဲအကုန်လုံးပြီးဖြစ်ပြတာရှုကြအင်းအိဋ္ဌာတွေပဲအိဋ္ဌာတွေပဲအင်းအိဋ္ဌာတွေပဲဒုက္ခသစ္စာတွေပဲအိဋ္ဌာဒုက္ခသစ္စာတွေပဲဒါရှုကြနေရှုလို့ရှိရင်ရှုရင်းမှကြနေပျောက်သွားတယ်ကျမ်းပါဒါဖြင့်ပျောက်သွားတာကဝေနာနိယောဓာသနာနိယောဓတိအဲမဲ့ရသွားတာဒီဘက်ကငရေမင်းကြီးရဲ့ငရေဟိုသိမ့်တယ်ဆိုတော့ဟိုဘဝရှိသေးရဲ့ဟိုဘဝရှိနေရင်သာကျွတ်တို့ဒီကားလို့ဆိုလို့ရှိရင်ငရေမြရောက်ရှိမလားဆိုတာတွေးရတယ်အခုတော့တွေးရရှိသေးလားဝေဒနာဝေဒနာခန္ဓာကြီးတစ်ခုလုံးပျောက်သွားပြီမလို့ကျွန်တော်ပျောက်သွားမလို့ကျွန်တော်ပျောက်သွားတဲ့အခါနောက်ဓာမျိုးတောက်လာပြီးယူသေးရဲ့အဲ့ဒီတကားပြောမသိကြလားအေးဒါကြောင့်ယနေ့တရားမှာဝေဒနာကိုအောင်ရှုနိုင်လို့ရှိရင်ဝေဒနာနိရောဓာသနာနိရောဓတိကဲဒီလိုဆိုရင်မလုတ်တက်เสียရတော့ရှိသေးရဲ့ဒါကြောင့်အရာရာနဲ့နေရာရှုနာနာနဲ့နေရာရှုညာနဲ့လက်ရှုနော်
ကြောက်မပြက်နဲ့လို့ဆိုပြီးဒီကာလခိုက်ပါတယ်သဘောပါပြီဝတ္ထုနဲ့ပြင်မှထုတ်မယ်ဒါရှိလို့နိဗ္ဗာန်ကိုနဲ့ပြင်မှထုတ်ကဲယနေ့ဒီရင်တော်ကြအောင်